de taya o kanai ame say san we uma atamere na launa re pa ire yesu de yamame mu ko matame amyera me na gamla na yo ja yei mi re no bo le ni na so pai mi ge be do ma we mu ko matare amyera me say san we uma atamere na launa re pa ire yesu de yamame mu ko matame amyera me na gamla na yo ja yei mi re no bo le ni na so pai mi ge be do ma we mu ko matare amyera meမင်္ဂလာပါခင်ဗျာကျွန်တော်အောင်သူပါဒီခုပြည်ရုံးမြင့်တန်ကြားရဲ့ည8:00 နာရီချိန်ထိရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါနိုင်ငံတော်၏တမင်ကပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ရဲ့86နှစ်မြောက်မွေးနေ့အခါသမယမှာနှွေးထွေးစွာနဲ့ဂုဏ်ပြုမြတ်တာပေးပူကြောင်းအထူးသဖြင့်လက်တလောကံအကြောင်းမလှတဲ့မြန်မာနိုင်ငံရဲ့အခြေအနေမှာကြားရောက်နေတဲ့မွေးနေ့ဖြစ်တဲ့အတွက်ကြောင့်အခုရင်ဆိုင်နေရတဲ့စိန်ခေါ်မှုအားလုံးကိုအခိုင်အမာမယိုင်မလဲကြံ့ကြံ့ခံအန်တုရင်များစွာသောတတိရှိတာနဲ့အညီကံကောင်းတာတွေခွန်အားတွေနဲ့ကျမ်းမာပါစေကြောင်းအကောင်းဆုံးဆုတောင်းပေးလိုကြောင်းချက်သမ္မတနိုင်ငံဝန်ကြီးချုပ်မစ္စတာအွန်ဒရီဘာဘစ်ကမြန်မာနိုင်ငံမှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ရဲ့86နှစ်မြောက်မွေးနေ့အတွက်မွေးနေ့ဆုတောင်းတဝန်လွှာပေးပို့ခဲ့ပါတယ်ခင်ဗျာ။နေအကျေကျုံမှာလည်းပဲတရားမျှတမှုရှိမကြခင်လွတ်မြောက်စေဖို့အခိုင်အမာအားပေးထောက်ခံမှုအပြည့်ယုံကြည်မှုရှိကြောင်းမြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကိုအနီးကပ်အာရုံစူးစိုက်ကလိုအပ်တာတွေကိုလှုပ်ဆောင်နေကြောင်းသူ့အနေနဲ့မြန်မာပြည်သူတွေနဲ့အတူရပ်တည်ကြောင်းမြန်မာနိုင်ငံကိုဒီမိုကရေစီပြန်လည်ထွန်းကားတဲ့နိုင်ငံအဖြစ်အားပေးထောက်ခံလျက်ရှိကြောင်းမကြခင်ပြန်လည်လွတ်မြောက်ပြီးနှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုတွေကိုအရင်အခြေအနေတိုင်းပြန်လည်လှုပ်ဆောင်မယ်လို့မျှော်လင့်ကြောင်းဆုတောင်းလွှာမှာဖော်ပြထားပါတယ်ခင်ဗျာလူလူကောင်းဆောင်အတွက်မွေးနေ့လက်ဆောင်အဖြစ်မကြောက်တရားကိုကင်ဆွဲပြီးအာဏာရှင်ကိုဆက်လက်တော်လှန်ကြဖို့နိုင်ငံတော်ဟန်ကတပိတ်ခေါင်းဆောင်တွေကတိုက်တွန်းပြောဆိုလိုက်ပါတယ်ဒီသတင်းကိုထပ်အောင်ကပေးပို့ထားတာပါလူလူကောင်းဆောင်ဒေါ်ဆန်းစုကြည်ရဲ့မွေးနေ့အဖြစ်မြန်မာနိုင်ငံအနှံ့မှာပန်းတပိတ်ဆင်နွှဲခဲ့ကြသလိုကြောက်ခစ်ကိုမှောက်ပစ်ဆိုတဲ့ကြွေးကြော်သံတွေကိုဟစ်ကြွေးခဲ့ကြတာပါဇွန်လ19ရက်နေ့ဟာထိမ့်သိမ်းခံရတယ်လူလူကောင်းဆောင်ရဲ့86နှစ်ပြည့်မွေးနေ့ဖြစ်ပါတယ်ဒါကြောင့်လူလူကောင်းဆောင်အတွက်မွေးနေ့လက်ဆောင်ဖြစ်မကြောက်တရားကိုကင်ဆွဲပြီးအာဏာရှင်ကိုအမြင့်ပြတ်တော်လှန်ကြဖို့မြန်မာနိုင်ငံအနှံ့ပြားကတပိတ်ခေါင်းဆောင်တွေကတိုက်တွန်းကြပါတယ်ဟုတ်ကဲ့အမတ်တရားပြောနေတာကတော့ကျွန်တော်တို့မျိုးတော်လန်ရေးကဒါကျွန်တော်တို့တော်လန်ရေးကာလာကြီးရမပြီးဆုံးသေးပါဘူးပေါ့နော်အားလုံးဒီလိုအနေနဲ့ကျွန်တော်တို့လမ်းပေါ်ထွက်ဖို့ကတ်ခဲလာတယ်လမ်းပေါ်ထွက်ဖို့အဆင်မပြေဘူးစစ်ခွေးတွေကလက်လန်ပြီးတော့တိကပန်းပြီးရမျိုးရှိတယ်ဆိုရင်တော့မှကျွန်တော်တို့ဒီလိုအနေနဲ့ပေးမေးကြပဲနဲ့ဆက်လက်တိုက်ပွဲဝင်ကြပါကဏ္ဍကဒီလိုရှိတာပေါ့နော်စပြန်ကဏ္ဍတွေရှိရတခြားကဏ္ဍတွေလည်းအများကြီးရှိပါတယ်ကဏ္ဍပြီးပြနေပြီးပူပေါင်းကြပါတော့ပါဝင်ပြီးကြပါပေါ့နော်ကျွန်တော်တို့ကစစ်အာဏာရှင်ကိုမကြောက်ဘူးဒီလောက်ပြည့်ကျွန်တော်တို့ကပန်းပန်လျက်လည်းမကြောက်ဘူးဒုမထောက်ဘူးဆိုတော့ကြောက်တရားဒီပါဘောနော်သူတို့ကနေပြီးထည့်ပေးတာကြောက်တရားကိုကျွန်တော်တို့ကမကြောက်ဘူးဆိုတော့မကြောက်တရားကို
ကျွန်တော်တို့ရဲ့လူလူကောင်းဆောင်ကိုဘုံမျိုးဆောင်ကြည့်ပေးကြပါလို့ကျွန်တော်ပြောနေပါတယ်ခင်ဗျဟုတ်ကဲ့ လူလူကောင်းဆောင်ဟာပြည်သူရှေ့ကမမမမက်မြဲရက်တီခဲ့တယ်လို့လက်ရှိမှာထိမ့်သိမ်းခံရပါမယ်လူလူအနေနဲ့လုံးဝစိတ်ပြတ်စရာမလိုပဲကိုအားကိုပြီးပိုကောင်းတဲ့ခီးကိုရှောက်ကြဖို့လိုရဲလို့ဘာရီလဲရန်ကုန်သားတွေတပိတ်စစ်ကြောင်းဥဆောင်သူတို့ကပြောပါတယ် ကျွန်တော်တို့နိုင်ငံကောင်းကောင်းကလက်ရှိရှိနေပါကျွန်တော်တို့နားမှာကျွန်တော်တို့လည်းအတူတူပေါ့နော်အပြင်မှာရက်တီဖို့အတွက်သူအခက်အခဲရှိတယ်သူထဲရောက်နေရပေါ့နော်ဒါပေမဲ့ဒီလိုအခြေအနေမှာကျွန်တော်ဒီနေ့ဒါကိုတစ်ချက်လေးမှအားနေသွားကြမရှိဘူးပေါ့နော်ကျွန်တော်တို့အတွက်သူကအများအားရှိရနေမမရက်တီပေးခဲ့တယ်သူတရားပေါ့နော်ဒီချိန်မှာသူမရှိတော့ဘူးသူရှိကျွန်တော်ချောက်ပေါ့ကျွန်တော်တို့အားကိုးပြီးတော့ဆက်ပြီးတော့ဟိုကောင်းတဲ့ခီးကိုရှောက်ကြမှာပဲလေအဲ့ဟာလေးကိုပဲကျွန်တော်ဒီလိုမျိုးအတူတူမျိုးလူအားလုံးကိုနားလည်နေကြပါတယ်အဲ့ဒါလေးတစ်ခုပဲပြောချင်ပါတယ်ဗျဟုတ် ပြည်သူလူထုအနေနဲ့လူထုကောင်းဆောင်ပြောကြားခဲ့တယ်လို့ကောက်ရိုးမီးမဟုတ်ဘူးဆိုတာပြသကြဖို့နဲ့အကြောက်တရားကိုတွေ့ဖက်ပြီးအာဏာရှင်ကိုရဲရဲရင်ရင်ဆိုင်ကြဖို့အတွက်လည်းမုံရတပိတ်ဥဆောင်ကော်မတီဝင်တူကပြောဆိုပါတယ် အဓိကတော့ကျွန်တော်တို့ဒီတောင်ဆန်းစုကြည်ပြောခဲ့လို့ပဲပေါ့နော်ကျွန်တော်တို့ဒီဒီမိုကရေစီရရှိရတဲ့ပေါ့နော်ကျွန်တော်ဒီအဆုံးတိုင်ကျွန်တော်တို့တွားကြဖို့ပေါ့နော်ကျွန်တော်ဒီဒီရကျွန်တော်တို့ပြည်သူလူထုကကောက်ရိုးမီးမဟုတ်ဘူးဆိုတာလေကျွန်တော်တို့ပြပကြဖို့လိုရပေါ့နော်အဲ့ဒါအဓိကတော့ကျွန်တော်ဒီစစ်အာဏာရှင်စနစ်ချုပ်ရင်းအတွက်ကျွန်တော်တို့ပြည်သူလူထုကနေပြီးတော့ဒီအကြောက်တရားတွေကိုကျွန်တော်တို့တွေ့ဖယ်ပြီးတော့ဗောနော်ဒီအကြောက်တရားတွေကိုကျွန်တော်ရင်ဆိုင်ပြီးတော့ဒီစစ်အာဏာရှင်စနစ်ချုပ်ငင်းရေးအတွက်ဒီအဆုံးထိတွားကြဖို့ဗောနော်ကျွန်တော်ဒီလူထုကိုတိုက်တွန်းတင်ပါတယ်ဗျာ တပိတ်စစ်ကြောင်းတွေမှာလူထုကောင်းဆောင်အများဆုံးပြန်လည်လွတ်မြောက်ဖို့ပြည်သူနဲ့အတူဖက်ဒရယ်ပြည်ထောင်စုကိုအတူတကွတည်ဆောက်နိုင်ဖို့ကိုဆုတောင်းခဲ့ကြပါတယ် ဟုတ်ဆိုတော့အန်ဒီတော်ဆန်းစုကြည်နဲ့ပတ်သက်လို့ကတော့ဒါကျွန်တော်တို့ဒီနိုင်ငံရေးအင်အားစုတွေကြားထဲမှာယူဆခြင်းမတူတာမျိုးရည်ကြည်ချက်မတူတာမျိုးဒီလိုယူဆအမျိုးမျိုးကတော့ဒါကျွန်တော်တို့ရှိနေပါတယ်ကျွန်တော်တို့အနေနဲ့ကလည်းဒါအန်ဒီကနေပြီးတော့ဒါ2015တိုင်းပြည်ရဲ့တရားဝင်ခေါင်းဆောင်တယောက်ဖြစ်လာပြီးနောက်ပိုင်းမှာဒါကျွန်တော်တို့ကြိုက်ခြင်းစသည်ဖြင့်သူ့ရဲ့လှုပ်ဆောင်ချက်တွေပေါ်မှာဝေဖန်ခဲ့ကြရတဲ့ရှိပါတယ်ဒါပေမဲ့ဒီတို့ပင်ဆိုစီကမှုပေါ့ဒါသူ့ရဲ့ဖြတ်တန်းခဲ့တဲ့ဒီကျွန်တော်တို့တိုင်းပြည်ပေါ်မှာပေးဆက်ခဲ့တဲ့အနည်းငယ်ခံမှုတွေသူ့ရဲ့စိတ်စိတ်တနာတွေကိုတော့ဒါကျွန်တော်တို့ဟာဘယ်နည်းနဲ့မဆိုလေးစားနေရပါဘူးဂုဏ်ပြုနေရပါပါဆိုတော့အများဆုံးဒါအခုအချင်းကြနေတာတွေကနေပြီးအချုံအောင်တွေလုပ်ခဲ့ပြီးအဖိနှိတ်ခံပြည်သူတွေနဲ့အတူတူကျွန်တော်တို့ Federal Democracy လမ်းကိုအတူတူဆက်ပြီးတော့ရှောင်နှံနိုင်ပါသေးလို့ပဲကျွန်တော်ဆုတောင်းပေးချင်ပါတယ်ဗျ။ ဇွန်လ19ရက်နေ့မှာကြောက်ခစ်ကိုမှောက်ပစ်ဆိုတဲ့ကြွေးကြော်တန်နဲ့ချီတက်ခဲ့ကြတဲ့လူလူတပိတ်စစ်ကြောင်းတွေဟာလူလူကောင်းဆောင်မွေးနေ့အတွက်ရည်ရွယ်ပြီးကျင်းပတဲ့တပိတ်စစ်ကြောင်းတွေဖြစ်တယ်လို့အချိန်မြင့်လာတဲ့ဒေါ်လန်ရေးအတွက်အင်အားပြတာလည်းဖြစ်တယ်လို့တပိတ်စစ်ကြောင်းဦးဆောင်သူတွေကဆိုကြပါတယ်လူလူကောင်းဆောင်ရဲ့မွေးနေ့အဖြစ်နိုင်ငံအနှံ့ပြားမှာပန်းတပိတ်တွေမွေးနေ့အထိမ်းအမှတ်ကောင်းမှုကုသိုလ်တွေကိုကျောင်းသားပြည်သူတွေကစုပေါင်းပြုလုပ်ပေးခဲ့ကြတာဖြစ်ပါတယ်ကျွန်တော်ထပ်အောင်ပါ ပန်းတွေနဲ့ဝေးရာကျော်တက်ကောင်းရှိပါသည် ကျွန်တော်19ရက်နေ့မှာကြောက်ခဲ့တဲ့နိုင်ငံတော်၏တမန်ငယ်ပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ရဲ့86နှစ်ပြည့်မွေးနေ့အထိမ်းအမှတ်အဖြစ်မြန်မာပြည်မြို့အတော်များများကပြည်သူတွေကပန်းတပိတ်ကိုပြုလုပ်ပြီးမွေးနေ့ဆုတောင်းတာတွေပြုလုပ်ခဲ့ကြပါတယ်ဒေါ်ဆန်းစုကြည်ရဲ့အသက်86နှစ်ပြည့်မွေးနေ့မှာတော့ဝက်လက်မြို့နယ်ပင်းစင်းရွာကပြည်သူလူထုရဲ့မွေးနေ့ဆုတောင်းတဲ့ဆက်နာရှင်စန့်ကျင်ရေးမြို့တော်လည်းရေးပန်းတပိတ်အဖြစ်ဆန္ဒထုတ်ဖော်ခဲ့တာလည်းရှိပါတယ်ဘုဒ္ဓလင်မြို့နယ်ကမြန်မာပြည်သူလူထုရဲ့ခေါင်းဆောင်နိုင်ငံရေးတမန်ငယ်ပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ရဲ့အသက်86နှစ်ပြည့်မွေးနေ့အတွက်လည်းပန်းတပိတ်ပြုလုပ်ပြီးမွေးနေ့ဆုတောင်းတာတွေကိုကြေးရွာတွေစုပေါင်းပြီးပြုလုပ်ခဲ့ကြပါတယ်။တောင်ကြီးမြို့ကစတိုးဆိုင်ကြီးတစ်ဆိုင်ကဝန်ထမ်းတွေရဲ့နိုင်ငံရေးတမန်ငယ်ပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ရဲ့86နှစ်ပြည့်မွေးနေ့အထိမ်းအမှတ်ပန်းတပိတ်ဆင်နွှဲခဲ့ကြောင်းလည်းသိရှိရပါတယ်။မုံရွာအမြင့်လမ်းဘေးရွာတော်မှာပြုလုပ်ခဲ့တဲ့ဒေါ်ဆန်းစုကြည်ရဲ့86နှစ်ပြည့်မွေးနေ့ဆုတောင်းပွဲနဲ့ဆက်နာရှင်တော်လှန်ရေးလှုပ်ရှားမှုပြုလုပ်ခဲ့ကြတာကိုလည်းတွေ့ရှိရပါတယ်။ဒီကနေ့ညောင်ဦးမြို့မှာဆိုရင်ဒေါ်ဆန်းစုကြည်ရဲ့86နှစ်ပြည့်မွေးနေ့အထိမ်းအမှတ်နဲ့ဆက်နာရှင်တော်လှန်ရေးလှုပ်ရှားမှုတွေကိုပြည်သူတွေကပြုလုပ်နေကြတာပါ။မုံကြီးတက္ကသိုလ်ကျောင်းသားတွေရဲ့တော်လှန်ပန်းတွေအကုန်ပွင့်လန်းကြမဲ့9ဇူလိုင်လှုပ်ရှားမှုပြုလုပ်ခဲ့တာကိုလည်းသိရှိရပါတယ်။တောင်ကလာပါမြို့နယ်ကတော်လန်ပန်းတွေအကုန်ပွင့်လန်းကြမဲ့19ဇူလိုင်လှုပ်ရှားမှုပြုလုပ်ခဲ့တာကိုလည်းသိရှိရပါတယ်။မကွေးတိုင်းဒေသကြီးရေစတူမြို့မှာဇွန်လ19ရက်နေ့မနက်ပိုင်းကလူလူကောင်းဆောင်ဒေါ်ဆန်းစုကြည်ရဲ့86နှစ်ပြည့်မွေးနေ့အထိမ်းအမှတ်အဖြစ်ပန်းတပိတ်ပြုလုပ်ခဲ့ကြပါတယ်။ဒါကြိုင်မြို့နယ်မှာရှိတဲ့စီရီယံဝန်ထမ်းတွေနဲ့ပြည်သူတွေကဇွန်လ19ရက်နေ့မနက်ပိုင်းမှာလူလူကောင်းဆောင်နိုင်ငံတော်၏တမန်ငယ်ပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ရဲ့
86နှစ်ပြည့်မွေးနေ့အထိမ်းအမှတ်ဖြစ်တစ်ပင်တွေစိုက်ပျိုးခဲ့ကြပါတယ်စိုက်ပျိုးခဲ့တဲ့တစ်ပင်တွေမှာကျွန်းပြင်ကတိုဂျမနီဂန်ကောခရီနဲ့ကုတ်ကူစတဲ့တစ်ပင်ပေါင်း100ကိုစကိုင်းမြို့နယ်အတွင်းစိုက်ပျိုးခဲ့ကြတာဖြစ်ပါတယ်ခင်ဗျာမကွေးတိုင်းအောင်လံမြို့မှာဇွန်လ19ရက်နေ့မနက်ပိုင်းကနိုင်ငံတော်၏တမန်ငယ်ပုဂ္ဂိုလ်တော်ဆန်းစုကြည်မွေးနေ့အထိမ်းအမှတ်နဲ့အကြမ်းဖက်စစ်ကောင်စီပြုတ်ကျရေးဆိုပြီးပန်းတပိတ်ပြုလုပ်ခဲ့ကြပါတယ်ခင်ဗျာမကွေးတိုင်းပခုတ်ကူမြို့မှာဇွန်လ19ရက်နေ့မနက်ပိုင်းကလူလူခေါင်းဆောင်နိုင်ငံတော်၏တမန်ငယ်ပုဂ္ဂိုလ်တော်ဆန်းစုကြည်ရဲ့မွေးနေ့86နှစ်ပြည့်အထိမ်းအမှတ်အဖြစ်ပန်းတပိတ်ပြုလုပ်ခဲ့ကြတယ်လို့ဒေသခံတွေကဒီကူပြည်သတင်းဌာနကိုပြောဆိုပါတယ်ဇွန်လ19ရက်နေ့မှာကြောက်တဲ့နိုင်ငံတော်၏တမန်ငယ်ပုဂ္ဂိုလ်တော်ဆန်းစုကြည်ရဲ့86နှစ်ပြည့်မွေးနေ့မှာအဖမ်းအဆီးတွေအထက်ထက်ရှိတဲ့ကြားကနေရန်ကုန်တမိုင်းလမ်းစုံမှာရန်ကုန်လူငယ်တပိတ်စစ်ကြောင်းခြိတက်ခဲ့ကြပါတယ်အဲ့ဒီအပြင်ရန်ကုန်မြို့နယ်တချို့မှာတပိတ်စစ်ကြောင်းတွေထွက်ပြီးပန်းတပိတ်လောက်တာတွေလည်းရှိခဲ့ပါတယ်ခင်ဗျာရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့ကပြည်သူတွေပြုလုပ်တဲ့နိုင်ငံတော်၏တမန်ငယ်ပုဂ္ဂိုလ်တော်ဆန်းစုကြည်ရဲ့86နှစ်ပြည့်မွေးနေ့အထိမ်းအမှတ်ဆုတောင်းပွဲပြုလုပ်တာကိုအကြမ်းဖက်စစ်ကောင်စီဝင်တွေကလာရောက်ဖျက်ဆီးသွားခဲ့ပါတယ်ခင်ဗျာနိုင်ငံတော်၏တမန်ငယ်ပုဂ္ဂိုလ်တော်ဆန်းစုကြည်ကိုဖမ်းဆီးထားပေမဲ့အပြင်မှာဒေါန်ဆန်းစုကြည်တွေပုံများလာပြီးစစ်အုပ်စုကိုအမြင့်ပြုတ်အောင်အဆုံးထိတိုက်သွားမယ်လို့ကချင်ပြည်နယ်ကပြည်သူတွေကပြောဆိုပါတယ်ဒီသတင်းကိုထပ်အောင်ကပေးပို့ထားတာပါလူလူခေါင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့86နှစ်ပြည့်မွေးနေ့ပွဲကိုဇွန်လ19ရက်နေ့ကဖားကန့်မြို့နယ်လုံငင်းကြီးရွာအုပ်စုကန်စီနယ်မြေကဘုံကြီးကျောင်းမှာတိုင်းရင်းသားဒေသခံတွေကတင်ကန်းကပ်ပြီးကုသိုလ်ကောင်းမှုတွေပြုလုပ်ပေးခဲ့ကြပါတယ်လူလူခေါင်းဆောင်ဒေါအောင်ဆန်းစုကြည်ကိုအကြမ်းဖက်စစ်အုပ်စုကဖမ်းဆီးပြီးနိုင်ငံတော်အာဏာကိုအတင်းအဓမ္မသိမ်းယူထားပေမဲ့နိုင်ငံတော်ဝန်မှာဒေါအောင်ဆန်းစုကြည်တွေပုံများလာတယ်လို့တိုင်းရင်းသားတဦးကပြောဆိုပါတယ်အမေတို့ဒီစစ်မိတ်ဆာကောင်တွေကအကျဉ်းချပြီးတော့မှထားရမယ်လေဒေါအောင်ဆန်းစုကြည်တွေအများကြီးဆိုတာမြန်မာနိုင်ငံမှာသူတို့သိအောင်လို့ကျွန်တော်တို့လုပ်ရတဲ့ဖြစ်တယ်။အမေဒေါအောင်ဆန်းစုကြည်ရဲ့တာသမီရမြေဒေါအောင်ဆန်းစုကြည်တွေဒါကြောင့်မို့မိသားသမီးတွေဘယ်လောက်ထိအမေဒေါအောင်ဆန်းစုကြည်ဘယ်လောက်များတယ်ဆိုတော့မိလည်းသိကြရမယ်ဘာသိကြရမယ်အဲ့လိုကျွန်တော်တို့နိုင်ငံကျွန်တော်တို့ရဲ့အာဏာလူထားတဲ့ဒီစစ်မိတ်ဆာကောင်တွေရဲ့စစ်မိတ်ဆာကောင်တွေကိုကျွန်တော်တို့ကအမြင့်ပြတ်ချိန်မုန်းတဲ့ဒီချိန်မှာတော့နောက်ဆုံးမျိုးဆက်အဖြစ်ကျွန်တော်တို့ကတိုက်ယူရမယ်လို့တနေ့တန်ချထားပါတယ်လူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်မတရားဖမ်းဆီးခံထားရတဲ့အချိန်မှာအခုလိုမွေးနေ့ပွဲကျင်းပရတာပျော်ရွှင်မှုမရှိပေမဲ့တနိုင်ငံလုံးကပြည်သူတွေကဒေါအောင်ဆန်းစုကြည်ကိုသတိရနေကြမှာဖြစ်တယ်လို့အမြန်ဆုံးပြန်လည်လွတ်မြောက်စေချင်တယ်လို့တိုင်းရင်းသားဒေသခံတွေကပြောဆိုပါတယ်။တိုင်းသားတယောက်အနေနဲ့ဆိုလို့ရှိရင်ဒီအမေစုကိုအကြမ်းဖက်ပြီးဖမ်းဆီးထားရဆိုတာမတရားဘူးလုံးဝမတရားဘူးဆိုတာကိုချင်းချင်းရှားရှားသူတို့မြန်မာစုပြလိုက်တာပါရှင်လူလူကောင်းဆောင်ကိုမတရားဖမ်းဆီးထားပေမဲ့တိုင်းသားဒေသခံလူငယ်တွေအနေနဲ့ဒီမိုကရေစီရရှိရေးအတွက်လှုပ်တင်လှုပ်ထိုက်တာကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းလူငယ်တွေကပြောဆိုပါတယ်လူလူကောင်းဆောင်ကိုဖမ်းဆီးထားပေမဲ့ဒီမိုကရေစီတိုက်ပွဲအတွက်ယုံကြည်ချက်ရောသွားမှာမဟုတ်သလိုအရင်ကထပ်ပို့ပြီးယုံကြည်ချက်တွေပုံမခိုင်မာလာတယ်လို့ဒေသခံတို့ကပြောပါတယ်မွေးနေ့ဝဲလေးလှုပ်ပြီးတော့အဂုံပြုဒါလေးတစ်ခုတည်းမဟုတ်ပါဘူးเนาะကျွန်တော်တို့ဘက်ကကျွန်တော်တို့လှုပ်တင်လှုပ်ထိုက်တဲ့အရာတွေပေါ့လေအရာအားလုံးကိုကျွန်တော်တို့လုပ်နေပါတယ်ခံစားချက်အနေနဲ့ပြောရရင်တော့မေတော်သားစုကြည်အခုလိုမျိုးเนาะဖန်စီလေးခံထားရတဲ့အတွက်စိတ်တော့မကောင်းပါဘူးဒါပေမဲ့လည်းကျွန်တော်တို့ယုံကြည်ပါတယ်အများဆုံးလွတ်မြောက်အောင်လည်းကျွန်တော်တို့အားလုံးကစူးစမ်းသွားရမယ်လို့ဒီနေရာကနေမေတော်သားစုကြည်ကိုပြောချင်ပါတယ်ဇွန်လ19ရက်နေ့မှာကြောက်တဲ့လူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့မွေးနေ့ပွဲကိုတနိုင်ငံလုံးကပြည်내နဲ့တိုင်းဒေသကြီးတွေမှာကုသိုလ်ကောင်းမှုတွေနေရာနဲ့ပြုလုပ်ပေးခဲ့ကြတာဖြစ်ပြီးတနိုင်ငံလုံးမှာလည်းပန်းတပိတ်ဆင်နွှဲခဲ့ကြပါတယ်ကျွန်တော်ထားအောင်ပါဘရင်တော်တင်မောချင်းမှတ်တိုင်အနီးမှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ရဲ့86နှစ်ပြည့်မွေးနေ့အထိမ်းအမှတ်ဖြစ်ထီး86လက်နှင်းစီနီ86ပွင့်တို့နဲ့လူလူခေါင်းဆောင်လွတ်မြောက်ပါစေကြောင်းဆုတောင်းမွေးနေ့ပန်းတပိတ်ပြုလုပ်ခဲ့ကြပါတယ်ခင်ဗျာကင်းမရွာကိုမီးရှို့တာစစ်ကောင်စီတပ်သားတွေပဲဖြစ်ပြီးမြောက်ဒီမှာထုတ်လင်းနေတာတွေကအလိမ်အညာတွေပဲဖြစ်တယ်လို့ကင်းမရွာသားတွေကတုံ့ပြန်ပြောဆိုပါတယ်ဒီသတင်းကိုကိုစင်မောင်ကပြပို့ထားတာပါ
မကွေးတိုင်းပေါင်းမြို့နယ်ကင်းမရွာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကဇွန်လ15ရက်နေ့မှာရွာလုံးကျွတ်မီးရှို့ဖျက်ဆီးခဲ့တာပါဇွန်လ18ရက်နေ့မှာတော့ကင်းမရွာကိုမီးရှို့တာသူတို့မဟုတ်ပဲရွာသားတွေကကုရွာကိုမီးရှို့တာလို့စစ်ကောင်စီပိုင်းမြဝတီ channel ကထုတ်ပြန်လာပါတယ်စစ်ကောင်စီရဲ့ထုတ်ပြန်ချက်ဟာအလိမ်ညာတွေဖြစ်ပြီးစစ်သားတွေမီးရှို့တာကိုရွာသားတွေကမျက်မြင်ဖြစ်တယ်လို့ဆိုကြပါတယ်။မှန်တယ်ကဒီကောင်တွေကလိမ်နေတာကြတကယ်တော့စစ်တပ်ကလည်းမီးရှို့တာဗျအဲ့ဒါအကုန်လုံးလည်းမြင်တယ်လေရွာသားတွေကနားလည်းမခါရဲတော့ကြတော့အဲ့လှမ်းမြင်နေကြတချို့ကြတော့ပွင့်ညံထဲမှာပုံနေတာတွေရတယ်အဲ့မှာလှမ်းကြည့်နေတော့တိမ်မီးရှို့တယ်မလောင်တဲ့နေမှာထပ်ရှို့တာဗျအာနာသိမီကလေးကသူတို့လောက်တာဆိုလို့လူတက်တယ်ဗရိတ်ကျင်တယ်ဒီကိုမီးရှို့တယ်ပေါ့ဗျာဒါလည်းသူတို့ပါလောက်တက်တာပဲကျန်တာလည်းမလောက်တက်တော့ဘူးကောင်းနေရကင်းမရွာသားတွေဟာလက်တလုံးမှာနေစရာမရှိပဲတောထဲမှာပုန်းနေကြရပါတယ်တချို့တစ်ဝက်ကတော့အနီးနားရွာတွေမှာခိုလုံနေရပါတယ်လက်တလုံးစားဖို့အတွက်ကတော့အနီးနားရွာတွေကလှူတယ်လို့ရွာသားတယောက်ကပြောပါတယ်စစ်ကောင်စီအနေနဲ့ပြည်သူတွေကိုအိုးမဲ့အိမ်မဲ့ဖြစ်အောင်ထိစိတ်ထားမျိုးနဲ့မရက်ဆက်သင့်ဘူးလို့လည်းရွာသားတယောက်ကပြောပါတယ်အဲ့ဒါကမောပေါ်ရအားတက်ကရှို့တာမှဒီကျတော့ဒီလိုကဆန်ပြီးတဲ့လောက်ထားတာကိုသိရပါတယ်လမ်းမော်တွေပါပဲဘုံဘုံတွေ့နေရတယ်ရွာသားတွေအများစုကတော့တက်ကဒီရှို့သွားတယ်ဆိုတာတော့အားလုံးသင်္ချာချာပဲဒါတော့ပြောလို့ရပါတယ်ရွာသားတွေအားလုံးဘယ်သူပဲမိမိအားလုံးကဒီလိုပဲဖြစ်မှာပါဒီလူတို့ဒီလိုကြည့်လို့ရအောင်စိတ်ထားမျိုးမထားတယ်ဘူးလို့ကျွန်တော်ကတော့ပြောချင်တာပေါ့ဗျာစစ်ကောင်စီကမီးရှို့ဖျက်ဆီးခဲ့တဲ့ကင်းမရွာမှာလူဦးရေ1000လောက်နေထိုင်တာဖြစ်ပြီးအင်ဂျီ240လောက်မှာအိမ်30လောက်ပဲမီးမလောင်ပဲကြံရစ်ခဲ့တယ်လို့ရွာသားတယောက်ကပြောပါတယ်စစ်ကောင်စီတပ်ဖွဲ့တွေဝင်ရောက်ချိန်မှာရွာသားတွေကထွက်ပြေးပေမဲ့ထွက်မပြေးနိုင်တဲ့အသက်80ကျော်အရွယ်အဖိုးဖွား2ယောက်မီးလောင်သေဆုံးသွားခဲ့ပါတယ်ရွာသားတွေဟာပိုင်ဆိုင်မှုအကုန်လုံးမီးထဲပါသွားတဲ့အတွက်စားဝတ်နေရေးလက်တလုံးမှာခက်ခဲနေပါတယ်ရန်ကုန်မန္တလေးလိုမြို့ကြီးတွေကကူညီဖို့ဆက်သွယ်တာတွေရှိပေမဲ့ရွာသားတွေအနေနဲ့လက်ခံရယူဖို့ခက်ခဲနေတယ်လို့ဆိုပါတယ်စစ်ကောင်စီရဲ့ရွာလုံးကျွတ်မီးရှို့ပစ်ခတ်တပ်ဖြတ်မှုတွေဟာစစ်ရာဇဝမှုဖြစ်ကြောင်းခိုင်လုံတဲ့သက်သေတွေဖြစ်တယ်လို့မြို့သားညီညွတ်ရေးအစိုးရလူခွင့်ရေးဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းကပြောထားပါတယ်။အပြစ်မဲ့တဲ့ရွာသားတွေကိုပြစ်မှတ်ထားတိုက်ခိုက်တာကိုလည်းအပြင်းထန်ကန့်ကွက်ရှုတ်ချတယ်လို့ဆိုပါတယ်။ကျွန်တော်စင်မောင်ပါ။ကယားပြည်နယ်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ပြည်သူတွေဟာကယားပြည်နယ်အတွင်းကတနေရာမှာစစ်ရှောင်စခန်းပြုလုပ်ပြီးနေထိုင်နေရပါတယ်။ကယားပြည်နယ်အတွက်မေလတတိယအပတ်မစတင်မီကရင်ပြည်သူ့ကာကွယ်ရေးတပ်နဲ့အကြမ်းဖက်စစ်ကောင်စီတို့တိုက်ပွဲဖြစ်ပွားခဲ့တဲ့အခါမှာစစ်တပ်ကလေကြောင်းတိုက်ကူတွေတုံးပြီးလက်နက်ကြီးတွေနဲ့တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဘာသာရေးအဆောက်အုံတွေကိုဖျက်ဆီးသွားတယ်လို့လူနေအိမ်တွေမှာတဆွဲထားတာတွေကြောင့်စစ်တပ်ရဲ့အန္တရာယ်ကိုကြောက်ပြီးဒေသခံပြည်သူလူထုဟာအိုးအိမ်တွေကိုစွန့်ခွာပြီးလုံခြုံစိတ်ချရတဲ့နေရာတွေမှာနေထိုင်နေကြရတာဖြစ်ပါတယ်။လက်ရှိချိန်မှာတော့ကရင်ပြည်နယ်မှာရှိတဲ့စစ်ရှောင်စခန်းတွေမှာစစ်ရှောင်သူဦးရေ3သိန်းကျော်ရှိလာပြီးအဲ့ဒီအထက်မှာကလေးငယ်တွေနဲ့တကြီးရွယ်အိုတွေလည်းပါပါတယ်ခင်ဗျာမန္တလေးမြို့38လမ်းမကြီးပေါ်မှာဇွန်လ19ရက်နေ့ကလူထုရဲ့ခေါင်းဆောင်နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်မွေးနေ့အထိမ်းအမှတ်အနေနဲ့နှင်းစီပန်းတွေကင်ဆောင်ပြီးမန္တလေးတန်ခတပိတ်စစ်ကြောင်းခြိတက်ဆန္ဒပြခဲ့ကြပါတယ်ခြိတက်ရမှာဆရာနာရှင်ကြာဆုံးရေးဖက်ဒရယ်ဒီမိုကရေစီရရှိရေးဖန်ဆီးထားတဲ့သူတွေအမြန်ဆုံးပြန်လွှတ်ပေးရေးစတဲ့ကြွေးကြော်သံတွေနဲ့ခြိတက်ခဲ့ကြပြီးအောင်မြင်စွာလူစုခွဲနိုင်ခဲ့ကြပါတယ်ဆရာနာရှင်တော်လန်ရေးက၄ပုံ၃ပုံဖြည့်ရောက်နေပြီလို့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောဆိုပါတယ်ဒီသတင်းကိုကိုစံမောင်ကပေးပို့ထားတာပါလူသားညီညွတ်ရေးအစိုးရအနေနဲ့လက်ရှိမြန်မာနိုင်ငံမှာဆရာနာရှင်ကိုစန့်ကျင်တော်လှန်နေရင်နေရက်စွန့်ခွာထွက်ပြေးနေတဲ့ပြည်သူတွေကိုခက်ခဲတွေကြားကနေကူညီထောက်ပံ့မှုတွေလှုပ်ဆောင်ပေးနေတယ်လို့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးကပြောပါတယ်။မြို့သားညီညွတ်ရေးအစိုးရကပြည်သူတွေနဲ့တသားတည်းရှိနေတဲ့အစိုးရဖြစ်တာကြောင့်ဘလို့ခက်ခဲတွေပဲရှိကူညီထောက်ပံ့မှုတွေကိုအကောင်းဆုံးဖြည့်ဆည်းဆောင်ရွက်ပေးမှာဖြစ်တယ်လို့လည်းဆိုပါတယ်။ပြည်သူတွေရဲ့အင်အားကိုလည်းကျွန်တော်တို့အားကိုးတယ်။အဲ့တော့ပြည်သူအားနဲ့ကျွန်တော်တို့ညီညွတ်နဲ့တော်လှန်ရင်ဒီတော်လှန်ရေးဟာမအောင်မြင်စရာလုံးဝမရှိဘူး။အခုကျွန်တော်တို့တွန်းနေတဲ့တော်လှန်ရေးခီးဟာကျွန်တော်တို့မှန်းဆချက်အတိုင်းဆိုရင်၄ပုံ၃ပုံတော့ခီးရောက်နေပြီဖြစ်တယ်အဲ့တော့ကျန်တဲ့၄ပုံတစ်ပုံကိုကျွန်တော်တို့ရဲ့ညီညွတ်မှုအင်အားနဲ့ဘက်ပေါင်းစုံကကြိုးစားရင်ဒီအရေးတော်ပုံအောင်မြင်ရမယ်လို့ကျွန်တော်တို့တထိချယုံကြည်ထားတယ်အားလုံးဥပေါင်းဆောင်ရွက်ကြမယ်လို့ကျွန်တော်အနေနဲ့သတင်းစကားပါလို့ပါမြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီအာဏာမသိမ်းခင်ကပြိပခစစ်ပွဲတွေကြောင့်ပြည်သူတန်းကျော်နေရက်ဆွန့်ခွာခဲ့ရပြီးလက်တလုံးမှာတော့ပြည်သူ2သိန်းကျော်နေရက်ဆွန့်ခွာထွက်ပြေးခဲ့တာကြောင့်သူတို့တွေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးဖို့လိုအပ်နေတယ်လို့ဆိုပါတယ်။လက်ရှိမှာနိုင်ငံတကာဖွဲ့စည်းရေးနဲ့မြန်မာနိုင်ငံမှာလူသားချင်းစာနာထောက်ထားမှုအကူအညီတွေပေးနိုင်ရေးအတွက်ညှိနှိုင်းတိုင်ပင်ဆွေးနွေးမှုတွေလှုပ်ဆောင်နေသလိုနေဆက်ဖြတ်ကျော်ပြီးလူ
လူသားချင်းစာနာထောက်ထားမှုအကူအညီရအောင်လဲစူးစမ်းဆောင်ရွက်မယ်လို့ဆိုပါတယ် ဒီကျွန်တော်တို့လူတန်းတွေပေးကမ်းနေဆိုလို့ရှိရင်လည်းဟိုတရားဝင်ကျွန်တော်တို့ကနေကြီးညာခြင်းနဲ့အကူအညီတဲ့ပြည်သူတွေဖြန့်ဖြူးပေးတဲ့သူတွေကိုကျွန်တော်တို့အနေနဲ့အားတက်စေခြင်းနဲ့ပေါ့နော်ဒါပေမဲ့အဲ့လိုမျိုးကြီးညာပြန်ရင်လည်းဖြန့်ဖြူးပေးတဲ့သူတွေအကူအညီရတဲ့သူတွေကိုအန္တရာယ်ပေးတာရှိတဲ့အတွက်ကြောင့်ဒါကြောင့်ကျွန်တော်တို့အကူအညီရတာကိုပြည်သူတွေကိုဥပဒေနဲ့ထုတ်ဖော်လို့မရဘူးဆိုတဲ့အခြေအနေမျိုးတွေရှိတယ်ဒါလည်းကျွန်တော်တို့ကြုံတွေ့နေရတဲ့အခက်အခဲပဲအဲ့တော့ပြည်သူတွေကတစ်ခါကျရင်မရဘူးမသိဘူးဆိုတဲ့အခြေအနေမျိုးတွေကိုလည်းရောက်ရှိနေတာမျိုးကြုံတွေ့ရတယ်တကယ်တော့ကျွန်တော်တို့ကအမြဲတမ်းကူညီနေတာပဲပေါ့အဲ့တော့ဒီအခက်အခဲတွေကတကယ်တော့ဒီအာဏာသိမ်းစစ်ကောင်စီကြောင့်ဖြစ်တာပဲ မြန်မာနိုင်ငံမှာကိုဗစ်နဲ့စစ်တပ်ကအာဏာသိမ်းတာကြောင့်ပြည်သူ12သန်းနီးပါးဆင်းရဲမွဲတေမှုကြုံတွေ့နိုင်ပြီးလာမယ့်နှစ်အစပိုင်းမှာမြန်မာလူကြီးထက်ဝက်နီးပါးအစာရေစာလိုအပ်ပြီးတော့ဆင်းရဲမွဲတေမှုဖြစ်နိုင်တယ်လို့ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ် UNDP ကခန့်မှန်းထားပါတယ်ကျွန်တော်စင်မောင်ပါ မြန်မာနိုင်ငံကိုလက်နက်တွေစီးဝင်နေတာတွေကိုတားဆီးဖို့ကုလသမဂ္ဂအထွေထွေညီလာခံကဇွန်လ18ရက်နေ့မှာမဲခွဲဆုံးဖြတ်ပြီးအတည်ပြုလိုက်ပါတယ်။ လိုင်ချက်စတိုင်းနိုင်ငံနဲ့တခြား53နိုင်ငံကမြန်မာနိုင်ငံကိုလက်နက်ရောင်းချပိတ်ပင်ရေးတောင်းဆိုချက်ပါတဲ့မူကြမ်းကိုမေလဇန်ပိုင်းကလေးကတင်သွင်းခဲ့တာဖြစ်ပေမဲ့အာဆီယံနိုင်ငံတွေကဝေဖန်မှုတွေရှိခဲ့တဲ့အတွက်ကြောင့်တလားကျော်အကြာမှာဆွေးနွေးညှိနှိုင်းပြီးအခုလိုမဲခွဲဆုံးဖြတ်ခဲ့ကြတာပါ။ မူကြမ်းမှာပါတဲ့မြန်မာနိုင်ငံကိုလက်နက်ရောင်းချပိတ်ပင်ရေးဆိုတာကိုလက်နက်တွေစီးဝင်နေတာကိုတားဆီးဖို့ဆိုတဲ့စကားလုံးပြောင်းပြီးဘယ်ရာရုတနိုင်ငံသာကန့်ကွက်ပြီးထောက်ခံမဲ့39ပဲကြားနေမဲ့36မဲနဲ့အတည်ပြုခဲ့တာဖြစ်ပါတယ်။အာဆီယံနိုင်ငံတွေထဲကအင်ဒိုနီးရှား၊မလေးရှား၊စင်ကာပူ၊ဖိလစ်ပိုင်၊ဗီယက်နမ်နဲ့မြန်မာမြို့သားညီညွတ်ရေးအစိုးရကိုစားပြုဦးကျော်မိုးထွန်းတို့ကထောက်ခံမဲ့ပေးခဲ့ပြီးဘရူနိုင်း၊ကမ္ဘောဒီးယား၊ထိုင်းနဲ့လာအိုနိုင်ငံတို့ကတော့ကြားနေခဲ့ပါတယ်။ အဲ့ဒီအပြင်စစ်ကောင်စီကိုထောက်ခံကြောင်းပြသနေတဲ့တရုတ်နိုင်ငံနဲ့ရုရှားနိုင်ငံတို့ကလည်းကြားနေမဲ့ပြီးခဲ့ကြတာပါ။နေ့ကကျင်းပခဲ့တဲ့အဲ့ဒီညီလာခံမှာအာဏာသိမ်းစစ်ကောင်စီကိုနိုင်ငံတော်စီမံခန့်ခွဲမှုကောင်စီလို့မသုံးဘဲမြန်မာလက်နက်ကိုင်အဖွဲ့မြန်မာတပ်မတော်ဆိုပြီးသုံးနှုန်းခဲ့တာတွေကြောင့်အဲ့ဒီအသုံးနှုန်းကစစ်ကောင်စီကိုတရားဝင်အစိုးရအဖြစ်အတိအမှတ်မပြုရလဲရောက်တယ်လို့မြို့သားညီညွတ်ရေးအစိုးရလူခွင့်ရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကမှတ်ချက်ပြုပြောဆိုပါတယ်ခင်ဗျာ။ AR တိုင်းဖြာပုံမြို့နယ်မှာဇွန်လ19ရက်နေ့မနက်ပိုင်းကဖြာပုံမြို့အခွန်ဦးစီးဌာနရုံးမြို့နယ်တရားရုံးနဲ့အမှတ်4အထက်တန်းကျောင်းအနီးမှာဘုံ3လုံးစတိုက်ပေါက်ကွဲခဲ့ပါတယ်။ဖြာပုံမြို့ရွှေတုအရာရှိရိတ်တာနဲ့မြို့နယ်တရားရုံးအနီးမှာဒီကနေ့မနက်8နာရီလောက်ကဘုံ3လုံးအမှတ်9ရက်ကွက်မြို့နယ်အခွန်ဦးစီးဌာနရုံးမှာဘုံ3လုံးနဲ့အမှတ်4အထက်တန်းကျောင်းနဲ့တရုတ်ဘုံကျောင်းအနီးရှားဆောင်လက်ပတ်ပင်ပန်းဦးကြားတဲ့ကဘုံ3လုံးထပ်မံပေါက်ကွဲခဲ့တာဖြစ်ပါတယ်။ဘုံ3လုံးစတိုက်ပေါက်ကွဲခဲ့ပေမဲ့လည်းလူထိကြိုက်တာတော့မကြားမိကြောင်းဖြာပုံမြို့ကန်ဒေသခံတယောက်ကပြောဆိုပါတယ်။အဲ့ဒီအပြင်ဒီကနေ့မနက်9နာရီအချိန်လောက်ကချောင်းတွင်းလမ်းမကြီးဗိုလ်ချုပ်ကျေးရုပ်အနီးကလက်ဖက်ရည်ဆိုင်ရှေ့တစ်ပင်မှာမပေါက်ကွဲသေးတဲ့ဘုံတစ်လုံးချိတ်ဆွဲထားတာတွေ့ရှိခဲ့တဲ့အတွက်စစ်ကောင်စီရဲ့လက်နက်ကင်တပ်ဖွဲ့တွေကလာရောက်သိမ်းဆည်းသွားခဲ့ပါတယ်ခင်ဗျာ။မုံညီညွတ်ရေးပါတီကအမျိုးသားလွှတ်တော်အမတ်လောင်းမိဝေတီဖြိုးကိုလှုပ်ကြံခဲ့တယ်လို့ယူဆရတဲ့တန်တရားရှိသူတယောက်ကိုဖမ်းဆီးရမိထားတယ်လို့မွန်ပြည်သစ်ပါတီပြည်ရင်းရေးရာတာဝန်ခံနိုင်ပကြားလေကဒီကူဘီသတင်းဌာနကိုပြောဆိုပါတယ်။မိဝေတီဖြိုးကိုလှုပ်ကြံခဲ့တယ်လို့ယူဆရတဲ့တရားရဲနေသူဖျားသုံးစုမျိုးအနီးရွာတစ်ရွာကတန်တရားရှိသူအောင်ထေးဆိုသူကိုစကားပြောဆက်တစ်လုံးနဲ့အတူဖမ်းဆီးနိုင်တာဖြစ်ပါတယ်။ဖမ်းဆီးရမိထားပြီးတဲ့နောက်တန်တရားရှိသူကိုစစ်ဆေးနေဆဲဖြစ်ပြီးတစုံတရာထွက်ဆိုတာမရှိသေးဘူးလို့ဆိုပါတယ်။မိဝေတီဖြိုးဟာဖျားသုံးစုမျိုးအနီးရွာတစ်ရွာမှာဇွန်လ10ရက်နေ့ညဦးပိုင်းက AK47 တနက်နဲ့ပြစ်တက်ခံခဲ့ရတာဖြစ်ပါတယ်။တရားလွှတ်တော်ရှိနေတယောက်ဖြစ်တဲ့အမတ်လောင်းမိဝေတီဖြိုးဟာပြီးခဲ့တဲ့2020ပါတီစုံထွေထွေရွေးကောက်ပွဲမှာကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့နယ်မြို့သားလွှတ်တော်ကိုယ်စားလှယ်အဖြစ်ဝင်ရောက်ရှင်ပြိုင်ခဲ့ပေမဲ့အနိုင်ရရှိခဲ့ခြင်းမရှိပါဘူးခင်ဗျာ။လေရင်ကျန်းဖတ်ချက်ချင်းရဲ့မရင်းစစ်တပ်အမြင့်ဖြတ်ခေါင်းစဉ်နဲ့ဂျပန်၊တောင်ကိုရီးယား၊ထိုင်းနိုင်ငံတွေအပါအဝင်နိုင်ငံ9နိုင်ငံမှာဆန္ဒပြကမ်ပိန်းတွေပြုလုပ်နေပါတယ်။ဂျပန်နိုင်ငံတိုကျိုမြို့ကဆန္ဒပြပွဲသတင်းကိုတော့ကုညီငယ်ကပြပို့ထားပါတယ်ခင်ဗျာ။ဂျပန်နိုင်ငံတိုကျိုမြို့ကုလသမဂ္ဂရုံးရှိမှာလင်ကျန်းဖတ်မှုချက်ချင်းရဲ့မရင်းစစ်တပ်အမြင့်ဖြတ်ဆန္ဒပြပွဲကိုဂျပန်ရောက်မြန်မာတွေကဇွန်လ19ရက်နေ့မှာကျင်းပခဲ့ကြပါတယ်။ဇွန်လ19ရက်နေ့ဟာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့မွေးနေ့လည်းဖြစ်တဲ့အတွက်မြစ်တာပို့ဆုတောင်းတာတွေလည်းပြုလုပ်ခဲ့ကြပါသေးတယ်။မြန်မာနိုင်ငံမှာစစ်ကောင်စီကအမျိုးသမီးတွေနဲ့ကလေးတငယ်တွေအပေါ်မှာလင်ကျန်းဖတ်တာတွေညှဉ်းပန်းနှိပ်စက်တာတွေကိုကျူးလွန်နေတဲ့အတွက်နိုင်ငံတကာကအရေးယူပေးဖို့တောင်းဆိုခဲ့ကြပါတယ်။စစ်ကောင်စီရဲ့လက်အောက်မှာအမျိုးသမီးတွေကလေးတငယ်တွေကလိင်အကြမ်းဖက်တွေခံစားနေရတယ်
ကိစ္စခံနေရတယ်ညှဉ်းပန်းခံနေရတယ်ဆိုတာတွေကိုကဘာလုံးဝသူတွေကိုသိအောင်ပုံမှန်ပြီးတော့သိရှိအောင်ပြပြပေးလို့ဖြစ်တယ်။နောက်တစ်ခုကကြတော့နိုင်ငံတကာကနေပြီးတော့ဒီလိုမျိုးအမျိုးသမီးတွေကလေးသူငယ်တွေကြမ်းဖက်ခံနေရတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့တက်နိုင်သလောက်ပါဝင်ပေးဖို့ဒီစက်ကောင်စီကိုလည်းအရေးယူပေးဖို့စားတဲ့ကိစ္စတွေကိုတောင်းဆိုသွားတာဖြစ်ပါတယ်ဂျပန်တောင်ကိုရီးယားနဲ့ထိုင်းနိုင်ငံပါဝင်9နိုင်ငံကမ်ပိန်းဖြစ်နိုင်ငံတကာကမြန်မာအရေးကိုပိုတိလာစေဖို့ရည်ရွယ်ချက်နဲ့ဆန္ဒပြပွဲကိုစီစဉ်ခဲ့တာလို့ဥဆောင်သူတွေကပြောပါတယ်မြို့သားညီညွတ်ရေးဆိုရ NUG နဲ့လည်းဆန္ဒပြပွဲဥဆောင်သူတွေကချိတ်ဆက်ထားပြီးပြည်တွင်းကမြန်မာတွေကိုအကူအညီပေးနိုင်အောင်ကြိုးစားနေကြတာလည်းဖြစ်ပါတယ်ကျမတို့အတန်လေးအကုန်လုံး1 fight ဖြစ်သွားပြီအဲ့ဒါကိုကျမတို့အကုန်လုံးကတော်တယ်မယ်အမြင့်ဖြတ်မှာပါအဲ့တော့အမြင့်ဖြတ်ဖို့တယ်လေကျမတို့ကဘလောက်ပဲဘလို့ပဲဟာပိတ်ဆက်ရအများကြီးပိတ်ဆက်ပါမယ်လို့ညီမပြည်သူတွေအားလုံးပြောပြစီလို့အတင်းထားပါကျမတို့တွေဒီပါကနေအကုန်လုံးငွေအင်အားရောလူအင်အားအကုန်လုံးကြိုးစားပေးနေကြပါတယ်အရေးတော်အောင်ရမယ်မြန်မာနိုင်ငံရဲ့တိုင်းရင်းသားဒေသတွေမှာစစ်တပ်ကအကြမ်းဖက်မှုတွေဆောင်ရွက်ခဲ့တာနှစ်ပေါင်းများစွာကြာခဲ့ပြီဖြစ်ပြီးတော့စစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်မှာတော့မြို့ပေါ်လူမြင်ကွင်းနေရာတွေမှာပါအကြမ်းဖက်မှုတွေကိုစစ်တပ်ကကျူးလွန်လာတာဖြစ်ပါတယ်စစ်ကောင်စီရဲ့အကြမ်းဖက်လုပ်ရက်တွေကိုရပ်တန့်ဖို့နဲ့စစ်အာဏာရှင်စနစ်အမြင့်ပြည့်ရေးအတွက်အဆုံးထိတိုက်ပွဲဝင်သွားမယ်လို့ဆန္ဒပြပွဲမှာပါဝင်သူတွေကပြောပါတယ်ကျွန်တော်ညီငယ်ပါခင်ဗျာမွန်ပြည်နယ်မှာဇွန်လ19ရက်နေ့တရက်ထဲကိုဗစ်အတည်ပြုလူနာ65ယောက်စံချိန်တင်တွေ့ရှိခဲ့တယ်လို့ကိုဗစ်အကူအညီပေးနေတဲ့သူတွေကဒီကိုပြောဆိုပါတယ်။ယောဂပိုးတွေ့ရှိမှုအရမော်လမြိုင်မြို့နယ်က38ယောက်တန်ဖြူစီရဲမြို့နယ်ကအယောက်20တထုံမြို့နယ်က9ယောက်စုစုပေါင်း65ယောက်ယောဂပိုးကူးစက်ခံလိုက်ရတာဖြစ်ပါတယ်။ယောဂပိုးတွေ့ရှိတဲ့အတည်ပြုလူနာတွေကိုမော်လမြိုင်စေယုံကြီး isolation 1နဲ့3မှာစောင့်ကြည့်ကုသပေးနေတယ်လို့ဆိုပါတယ်။မွန်ပြည်နယ်မှာတော့ဇွန်လ18ရက်နေ့နဲ့19ရက်နေ့2ရက်အတွင်းကိုဗစ်အတည်ပြုလူနာအယောက်100ကျော်ထိတွေ့ရှိခဲ့တာဖြစ်ပါတယ်။ပြည်내အတွင်းမှာတော့ဇွန်လ19ရက်နေ့အထိကိုဗစ်အတည်ပြုလူနာ130ကျော်ထိရှိလာခဲ့တာဖြစ်ပြီးအဲ့ဒီအထက်က9ယောက်သေဆုံးထားပါတယ်ခင်ဗျာ။ရန်ကုန်ကအထည်ချုပ်စက်ရုံ200လောက်ပိတ်သိမ်းဖို့စစ်ကောင်စီအလို့သမားဝန်ကြီးဌာနကိုတင်ပြထားတယ်လို့အလို့သမားရေးဆောင်ရွက်သူတွေကပြောဆိုပါတယ်။ဒီသတင်းကိုကိုစင်မောင်ကပြပို့ထားတာပါ။ရန်ကုန်စက်မှုဇုံတွေကအထည်ချုပ်စက်ရုံ200လောက်အထိပိတ်သိမ်းမှုစစ်ကောင်စီအလို့သမားဝန်ကြီးဌာနကိုတင်ပြထားကြတယ်လို့ Federation of General Worker မြန်မာအဖွဲ့ကပြောပါတယ်။မြန်မာတိုင်းနိုင်ငံလုံးမှာအထည်ချုပ်စက်ရုံ600ကျော်ရှိတာဖြစ်ပြီးအဲ့ထက်က3ပုံ1ပုံဟာနိုင်ငံရေးစီးပွားရေးမတည်ငြိမ်တာကြောင့်ပိတ်သိမ်းမှုဖြစ်လာတာပါ။စက်ရုံတွေပိတ်သိမ်းတာဟာအလုပ်ရနာတာတွေကြောင့်အလုပ်သမားတွေအလုပ်လက်မဲ့ပြဿနာနဲ့ရင်ဆိုင်နေရပြီးစစ်အာဏာသိမ်းပြီးနောက်ပိုင်းဥပဒေရဲ့အကာအကွယ်နဲ့ခန်းစား권တွေဆုံးရှုံးနေရပါတယ်။မပိတ်သိမ်းသေးတဲ့စက်ရုံတွေမှာလည်းလုပ်သားတွေဟာဥပဒေမဲ့အနိုင်ထက်ပြုကျင့်တာတွေခံနေရတယ်လို့ဆိုပါတယ်။စက်ရုံကတနိုင်ငံလုံးတိုင်းတာထဲကျုပ်စက်ရုံ200လောက်ပိတ်သိမ်းဖို့တင်ထားတယ်ဆိုတာမျိုးတော့ကြားရတယ်။လက်ရှိမှာကတော့ပိတ်သိမ်းတဲ့စက်ရုံတွေကကြတော့တော်တော်များများတော့ရှိနေပြီပေါ့။စစ်ကောင်စီအခုလက်ရှိကလူသမားဝင်ကြီးဌာနတွေကလည်းစစ်ကောင်စီကခံထားတဲ့ဝန်ထမ်းတွေကပဲဆက်ပြီးတော့လုပ်ကင်ဆောင်ရွက်နေတာဆိုတော့အဲ့လိုပဲပြောလို့ရတာ။အထည်ချုပ်စက်ရုံတွေပိတ်သိမ်းနေရတဲ့ပတ်သက်ပြီးပြည်တွင်းလုပ်ငန်းရှင်တယောက်ကငွေသားလက်ပတ်ဖို့ခက်ခဲပြီးပိတ်ကုန်ကျန်းစည်းတွေတက်တာကြောင့်တွက်ချင်မကြိုက်ဘူးလို့ပြောပါတယ်။နိုင်ငံသားပိုင်အထည်ချုပ်စက်ရုံတွေပိတ်သိမ်းတဲ့အတွက်အလုပ်သမားတွေအလုပ်လက်မဲ့ဖြစ်ရတာကိုမြင်နေပေမဲ့လည်းကူညီနိုင်တဲ့အင်အားမရှိဘူးလို့လည်းဆိုပါတယ်။ local မှာလေပတ်နေတဲ့ဟာတွေကြတော့အခုမလဲပတ်နိုင်တော့ဘူး။ဝယ်တဲ့အားလည်းရက်သွားတယ်လေ။ပြီးလို့ရှိရင်ပတ်စံတွဲတာတွေကလည်းတွေ့လို့မရတော့ဘူး။အမားတို့ကကြတော့KB တို့အဲ့လိုနာအောင် mobile banking နဲ့တက်မှန်းနေအမားတို့ပြန်ဝယ်ရတဲ့ပိတ်စာတွေဓမ္မတွေကကြတော့ mobile banking နဲ့လုံးဝလက်မခံဘူး။ mobile banking နဲ့ဆိုpercentage ထည့်ပေးရတာပေါ့နော်။ကျွေးတောင်းတာက mobile banking နဲ့ပေးမယ်ဆိုရင်percentage ပေးရမယ်တဲ့ပုံစံမျိုးဖြစ်တယ်။ပြီးတော့ကျွေးလည်းမရောင်းတော့ဘူးပေါ့နော်။အထည်ချုပ်စက်ရုံတွေပိတ်သိမ်းရတာဟာနိုင်ငံရေးစီးပွားရေးမတည်ငြိမ်တာနဲ့ကုန်အမှာအော်ဒါမရတာကြောင့်ဖြစ်ပါတယ်။ဥရောပအခြေစိုက်ဝတ်ထည်လုပ်ငန်းတွေကဆီယနာသိမ်းပြီးနောက်ပိုင်းမှာအမှားစာတွေရပ်ဆိုင်းခဲ့ပေမဲ့မေလနှောင်းပိုင်းမှာတော့မြန်မာထည်ချုပ်လူသားတွေကိုစာနာတဲ့အနေနဲ့ကုန်အမှာပြန်ပေးမယ်လို့သတင်းထုတ်ပြန်ခဲ့ပါတယ်။ဥရောပလုပ်ငန်းရှင်တွေရဲ့ဆောင်ရွက်ချက်ကိုမကန့်ကွက်ချင်ပေမဲ့ဆီယနာရှင်သက်ဆိုးမရှိအောင်တိုက်နေတဲ့ကာလမှာစစ်ကောင်စီရန်ရမလဲပတ်နိုင်အောင်လုပ်ငန်းအားလုံးရပ်ဆိုင်းရမယ်ဆိုတဲ့မြို့သားညီညွတ်ရေးဆိုရရဲ့မူနဲ့တော့ကိုက်ညီမှုမရှိဘူးလို့ NUG ရဲ့အလို့သမားဒူဝင်ကြီးကပြောပါတယ်။စစ်ကောင်စီပြုတ်ကြအောင်တိုက်နေရတယ်လို့အလို့သမားတွေရဲ့စာဝတ်နေရေးကလည်းရှိနေသေးတဲ့အတွက်လောကကန်ရခက်တယ်လို့လည်းဆိုပါတယ်။အခြေခံလူသမားတွေရဲ့စာဝတ်နေရေးကိုကူညီနိုင်မှုနိုင်ငံတကာဖွဲ့စည်းနဲ့ချိတ်ဆက်ပြီးနီလန်းရှာနေလို့လည်းပြောပါတယ်။ပေါ်စီပစီရှိပြီး
那目标跟你要哪里去嘛？大家这个安娜对这个国家去确认里边那么，马上那你妈可以做到需要，大家这个比较兴趣的那个嘛，你那目标对不对？哪里去？ ဥရောပကနာမည်ကြီးအထည်ချုပ်လုပ်ငန်းတွေကမြန်မာအထည်ချုပ်လုပ်ငန်းကိုကုန်အမှာတွေပြန်ပေးမယ်လို့ဆိုပေမဲ့လူသမားရေးတက်ကြွလှုပ်ရှားသူတွေကတော့လူသမားတွေအတွက်အကာအကွယ်မပေးနိုင်ပဲကုန်အမှာပေးတာဟာလူသမားတွေအတွက်အကျိုးမရှိနိုင်ဘူးလို့ဆိုကြပါတယ်။ဥရောပဝတ်ထည်လုပ်ငန်းတွေကတော့အထည်ချုပ်လုပ်ငန်းမှာစစ်ကောင်စီရဲ့ပါဝင်ပတ်သက်မှုမရှိသလောက်နေပါတဲ့အတွက်ကုန်အမှာပြန်ပေးဖို့ဆုံးဖြတ်တာလို့လည်းဆိုပါတယ်။ကျွန်တော်စင်မောင်ပါ။ စစ်ကြမှုကင်းလွတ်နေတဲ့ဝင်ငွေကုန်တွေအပေါ်ကောက်ခံတဲ့အခွန်နှုန်းထားကိုရှော့ချလိုက်ပေမဲ့စစ်ကောင်စီအတွက်ထူးထူးခြားခြားဝင်ငွေတိုးလာဖို့မရှိဘူးလို့စီးပွားရေးလုပ်ငန်းရှင်တယောက်ကသုံးသပ်ပါတယ်ဒီသတင်းကိုကိုညီငယ်ကပေးပို့ထားတာပါ စီးကျမှုကင်းလွတ်ပြီးဝင်ငွေရလန်းအတိအကျမဖော်ပြနိုင်တဲ့ဝင်ငွေတွေအပေါ်ကောက်ခံတဲ့အခွန်နှုန်းထားကိုစစ်ကောင်စီကတဝက်နီးပါးရှော့ချလိုက်ပါတယ် NLD ဆိုရလက်ထက်မှာပြဋ္ဌာန်းတဲ့2020ပြည်ထောင်စုအခွန်အကောက်ဥပဒေမှာပါဝင်တဲ့နှုန်းထားတွေထက်ရာခိုင်နှုန်းပိုလျော့ပြီးတော့စစ်ကောင်စီကအခွန်ကောက်ခံမဲ့သဘောလည်းဖြစ်ပါတယ် NLD ဆိုရလက်ထက်တုန်းကအခွန်ရှောင်နေတဲ့သူတွေအခွန်ဆောင်ကျင်လာအောင်တက်တာတဲ့နှုန်းထားနဲ့စီးကျက်မှုလွတ်ကင်းနေတဲ့ဝင်ငွေတွေပေါ်အခွန်ကောက်ခံဖို့စ조사ခဲ့တာပါစစ်ကောင်စီရဲ့ရည်ရွယ်ချက်ကစီးကျက်မှုကနေလွတ်နေတဲ့ဝင်ငွေတွေစီကခွန်ရယူချင်တာဖြစ်ပေမဲ့လည်းစစ်ကောင်စီအတွက်တော့ထူးထူးခြားခြားဝင်ငွေတိုးလာဖို့မရှိဘူးလို့စီးပွားရေးလုပ်ငန်းရှင်တယောက်ကပြောပါတယ် ကိုယ်အချာမှုနဲ့ဆိုင်တဲ့ကိစ္စတွေပေါ့နော်။အဲ့ဒါလေးလုံးနေပြီးတော့ဒါအခုမဆောင်ရဘူး။မြန်မာကိုရှိတယ်။ဒီလုပ်ငန်းအိုက်ဆေးမရှိဘူး။ဟိုမို့တွေပါလေနဲ့လုပ်ငန်းကြီးအနေနဲ့တရားဝင်ကြတာလားမျိုးမဟုတ်ဘဲနဲ့ရနေတဲ့တရားမဝင်တဲ့နည်းနဲ့ရနေတဲ့ဝင်တွေရှိတယ်။ဒါတွေအတွက်ကိုလုပ်ပါပါ။ဒီလူတွေကတော့စားရလည်းပဲမဆောင်ဘူးခုလည်းပဲလူလူချာကြတော့ဆောင်လာလိမ့်မယ်လို့မထင်ပါဘူး။ NLD ဆိုရလက်ထက်တုန်းကငွေကျပ်3,000အထိကိုအခွန်600ခန့်နှုန်းကောက်ခံဖို့သတ်မှတ်ခဲ့တာဖြစ်ပြီးစစ်ကောင်စီကတော့ငွေကျပ်3,000ကိုအခွန်300ခန့်နှုန်းပဲကောက်ခံမယ်ဆိုပြီးဥပဒေကိုပြင်ဆင်လိုက်တာပါစစ်ကောင်စီရဲ့အခွန်ကောက်မဲ့နှုန်းထားလျှော့ချတာကစစ်ကျက်ခံရတာကနေလွတ်နေတဲ့ဝင်ငွေတွေအပေါ်မှာပဲအကျုံးဝင်မှာဖြစ်ပြီးပုံမဲ့ဝင်ငွေကိုစောင့်နေတဲ့လုပ်ငန်းတွေနဲ့လူတွေအတွက်တော့အကျုံးဝင်မှုလို့လည်းဆိုပါတယ် ဒါပေမဲ့လို့တရားဝင်ဖြစ်သွားတယ်။ဒီရဲ့ပတ်စံနေပုံမှန်တိုင်းဆောင်မယ်ဆိုလို့ရှိရင်300တဲ့ဖြတ်တဲ့လူ25% ဆောင်ရမှာလေ။ကိုဆိုတော့အများကြီးတက်တာ။ NLD ဆိုရလက်ထက်မှာပြဋ္ဌာန်းတဲ့2020ပြည့်နှစ်ပြည်ထောင်စုအခွန်အကောက်ဥပဒေမှာငွေကျပ်3,000ဆိုရင်အခွန်600ခန့်နှုန်းငွေကျပ်3,000ထက်ကနေကျပ်3,000အထိကို10ခန့်နှုန်းငွေကျပ်3,000ကနေ3,000အထိကို20ခန့်နှုန်းငွေကျပ်3,000နဲ့အထက်ဖြစ်ရင်တော့30ရာခိုင်နှုန်းပေးဆောင်ရမယ်လို့ဖော်ပြပါတယ်စစ်ကောင်စီကတော့အခွန်ကောက်မဲ့နှုန်းထားတွေအားလုံးကိုဥပဒေကိုပြင်ပြီးထပ်ဝက်ရှော့ချခဲ့တာပါစစ်ကောင်စီရဲ့တတ်မှတ်နှုန်းထားအသစ်တွေဟာဇူလိုင်လ1ရက်နေ့ကနေစတင်အသက်ဝင်မှာဖြစ်ပြီးတော့စက်တင်ဘာလ30ရက်နေ့ထိအကျိုးသက်ရောက်မယ်လို့ဆိုပါတယ်ကျွန်တော်ညီနေပါခင်ဗျာ အစ္စရေးနိုင်ငံကနေမကြာခင်တတန်းကုန်စုံတော်မဲ့ COVID-19 ကာကွယ်ဆေးထိုးဆေးတွေပြပို့မှုကိုလက်ခံမဲ့သဘောတူညီချက်ကိုပါလက်စတိုင်းအာဏာပိုင်အဖွဲ့ PA ကဖျက်သိမ်းလိုက်တယ်လို့ပါလက်စတိုင်းကျန်းမာရေးဝန်ကြီးကဇွန်လ18ရက်နေ့မှာပြောဆိုပါတယ်။ အစ္စရေးနဲ့ပါလက်စတိုင်းအာဏာပိုင်အဖွဲ့တို့ဟာကာကွယ်ဆေးလဲလှယ်ရေးအစီအစဉ်ကိုတောက်ကြနေအစောပိုင်းကကြေညာခဲ့ပြီးအစ္စရေးက Pfizer BioNTech ဆေးပမာဏ1.4 တန်းအထိပို့ပေးမှာဖြစ်ပြီးအပြန်အလှန်အားဖြင့်ဆိုရင်ပါလက်စတိုင်းဘက်ကလည်းဒီနေ့အနောက်ပိုင်းမှာအဲ့ဒီဆေးအရေးအတွက်အတိုင်းလဲလှယ်ပေးဖို့သဘောတူထားတာပါ။ဒီဆေးတွေဟာမကြာခင်မှာတတန်းကုန်ဆုံးတော့မယ်လို့အစ္စရေးဝန်ကြီးချုပ် Naftali Bennett ရဲ့ရုံးခန်းကအဲ့ဒီသဘောတူညီချက်ကိုကြေညာတဲ့ထုတ်ပြန်ချက်ထဲမှာပြောထားပါတယ်။ပါလက်စတိုင်းဘက်ကတော့သူတို့ဟာသိမ်းပိုက်ထားတဲ့အနောက်ဘက်ကမ်းနဲ့ဂါဇာဒေသမှာကာကွယ်ဆေးထိုးခြင်းလုပ်ငန်းကိုအရှိန်မြှင့်ဖို့တည်ပြုထားတယ်လို့ဆိုပါတယ်ခင်ဗျာ။နိုင်ဂျီးရီးယားအနောက်မြောက်ပိုင်းကတ်ပီပြည်နယ်ထဲမှာရှိတဲ့ကျောင်းတစ်ကျောင်းကနေပြန်ပေးဆွဲခံခဲ့ရတဲ့ဒါဇင်နဲ့ချီတဲ့ကျောင်းသားတွေကတယောက်သေဆုံးနေတာတွေ့ရှိခဲ့ပြီးကျောင်းသား9ယောက်နဲ့အနည်းဆုံးဆရာတယောက်ကိုကယ်တင်နိုင်ခဲ့တယ်လို့ဇွန်လ18ရက်နေ့တောက်ကြနေ့မှာစစ်တပ်ကပြောဆိုပါတယ်။တနက်သမားတွေဟာဇွန်လ18ရက်နေ့ကြာသပတေးနေ့ကကပ်ပီပြည်နယ်ကကျောင်းတစ်ကျောင်းကိုနေကင်းကျောင်းတော်ဝင်စီးနှင်းခဲ့ပြီးအစုလိုက်အပြုံလိုက်ပြန်ပြီးဆွဲဖမ်းဆီးခဲ့တာပါ။ကျောင်းသား80ကျော်ကိုခေါ်ဆောင်သွားခဲ့တယ်လို့ဆရာတယောက်ကပြောဆိုပြီးဆရာ9ယောက်လည်းပြန်ပြီးဆွဲခံခဲ့ရတယ်လို့ရဲတပ်ဖွဲ့ကပြောဆိုပါတယ်။ပျောက်ဆုံးနေတဲ့ကျောင်းသားအရေးအတွက်ကတော့ထုတ်မပြောသေးပါဘူး။ပြန်ပြီးဆွဲသူတွေကိုခြေရာခံလိုက်နေတဲ့တပ်ဖွဲ့ကတော်ထဲမှာကျောင်းသူတယောက်သေဆုံးနေတာတွေ့ခဲ့ရတယ်လို့နိုင်ဂျီးရီးယားစစ်တပ်ပြောရေးဆိုခွင့်ရှိသူကပြောဆိုပါတယ်ခင်ဗျာ။
နိုင်ငံတကာကစိတ်ဝင်စားနေကြတဲ့အမှုတစ်ခုဖြစ်တဲ့အမျိုးသားလုံခြုံရေးဥပဒေအရတရားစွဲဆိုခံထားရတဲ့ဟောင်ကောင်ကဒီမိုကရေစီလိုလားတဲ့ Apple Daily သတင်းစာရဲ့အမှုဆောင်အရာရှိ2ယောက်အတွက်အမှုမကြားနာခင်ဇွန်လ19ရက်နေ့စနေနေ့အစောပိုင်းကဟောင်ကောင်အနောက်ပိုင်းကောင်းမွန်တရားရုံးအပြင်ဘက်မှာလူတွေစုဝေးရောက်ရှိနေကြတာဖြစ်ပါတယ်။ကြာသပတေးနေ့က Apple Daily သတင်းစာတိုက်ကိုရဲအင်အား900လောက်ဝင်ရောက်စီးနင်းချိန်မှာအဖမ်းခံခဲ့ရတဲ့အသက်49နှစ်အရွယ်အက်ဒီတာချုပ်ရန်လောနဲ့အသက်59နှစ်အရွယ်အမှုဆောင်အရာရှိချုပ်ချန်ကင်းဖူတို့ကိုပြည်ပအင်အားကြီးနိုင်ငံတွေနဲ့ပူးပေါင်းတဲ့ဆိုပြီးတရားစွဲဆိုထားတဲ့အတွက်ကြောင့်ဟောင်ကောင်ကမီဒီယာလွတ်လပ်ခွင့်အပေါ်တက်လှမ်းမှုတွေမြင့်တက်လာပြီးအာဏာပိုင်တွေကလည်းဥပဒေပြဋ္ဌာန်းချက်အောက်မှာပိုပြီးပြင်းပြင်းထန်ထန်ကိုနှိမ်နင်းလာခဲ့တာပါ။တခြား3ယောက်ဖြစ်တဲ့လုပ်ငန်းလည်ပတ်ရေးအရာရှိချုပ်ဒုအက်ဒီတာချုပ်နဲ့အမှုဆောင်အက်ဒီတာချုပ်တို့ကတော့ဇွန်လ18ရက်နေ့တောက်ကြနေ့မှာအာမခံနဲ့ပြန်လွတ်လာခဲ့တယ်လို့ Apple Daily သတင်းစာကဖော်ပြပါတယ်ခင်ဗျာ။ကွန်ဒိုရက်နိုင်ငံကလုံခြုံရေးမြင့်တဲ့အကျဉ်းထောင်တစ်ခုမှာဇွန်လ18ရက်နေ့ကြာသပတေးနေ့ကအကျဉ်းကျဒုတိယဂိုင်းတွေရဲ့ပြိုင်ဘက်ဂိုင်းသားတွေကြားရန်ပွဲကြောင့်အကျဉ်းခန်းဖော်9ယောက်သေဆုံးပြီးအကျဉ်းသားတွေရဲ့လုံခြုံရေးအဆောင်39ယောက်ဒဏ်ရာရရှိခဲ့တယ်လို့တရားစီရင်ရေးအာဏာပိုင်တွေကပြောဆိုပါတယ်။ကွန်ဒိုရက်နိုင်ငံရဲ့မြို့တော်ရဲ့အရှေ့ဘက်ကအကျဉ်းထောင်ထဲမှာဘာရီယို18ဂိုင်းအဖွဲ့ဝင်တွေဟာပြိုင်ဘက်မာရာဆပ်ပတ်ထရီချာ13ဂိုင်းအဖွဲ့ဝင်တွေဘက်ကိုဝင်ရောက်သွားရာကစပြီးအ ਨੇ ဆုံးလက်ပစ်ပုံးတစ်လုံးနဲ့လက်နက်ခဲယမ်းတွေပါဝင်တဲ့3နာရီကြာထိတ်တိုက်တွေ့တဲ့ရန်ပွဲဖြစ်ခဲ့တာပါအဲ့ဒီအဆောက်အအုံမှာအချင်းသား1500ကျော်ရှိတယ်လို့အာဏာပိုင်တွေကပြောဆိုပါတယ်ဒဏ်ရာရသူတွေက73ယောက်ဟာအခြေအနေဆိုးနေတယ်လို့အစိုးရရှိနေဆာရာဂိုမတ်စ်ကဒေတာတွင်းရုပ်သံတစ်ခုမှာပြောဆိုပါတယ်ဟိုလူရဲမှာရှိနေတဲ့အကျဉ်းထောင်တွေဟာ2019ခုနှစ်အကုန်ပိုင်းကစပြီးစစ်တပ်ရဲ့ထိန်းချုပ်မှုအောက်မှာရှိပါတယ်ခင်ဗျာChris Man ဟာဘောလုံးသမိုင်းတလျှောက်မှာအကောင်းဆုံးကစားသမားတစ်ယောက်ဖြစ်တယ်လို့ပြင်သစ်နီးပြ Dick Champ ကချီးကျူးပြောဆိုပါတယ်။ဘာစီလိုနာကစားသမား Chris Man ဟာဟန်ဂရီအသင်းနဲ့ကစားမဲ့ပွဲစဉ်မှာပြင်သစ်အတွက်ပွဲ90စတိုက်ကစားခွင့်ရခဲ့တဲ့သူဖြစ်ပါတယ်။2014ခုနှစ်ကတည်းကလေရွေးစင်အသင်းမှာစတင်ရွေးချယ်ခံခဲ့ရတဲ့ Chris Man ဟာနိုင်ငံအတွက်62ပွဲကစားပြီး39ခုသွင်းယူခဲ့တာပါ။ပြီးခဲ့တဲ့4နှစ်အတွင်းပြင်သစ်အသင်းရဲ့ပြိုင်ပွဲအဆင့်ပွဲစဉ်35ပွဲစလုံးပွဲထွက်ကစားခွင့်ရခဲ့ပြီးဥရောပမှာလည်းမဟုတ်ပဲကမ္ဘာသမိုင်းမှာလည်းအကောင်းဆုံးကစားသမားတစ်ဦးဖြစ်တယ်လို့ Dick Champ ကချီးကျူးခဲ့တာပါသူက professional တိတ်ဆန်ပြီးဒဏ်ရာပြဿနာတွေနဲ့မတွေ့အောင်လဲလှုပ်ဆောင်နိုင်ခဲ့ပါတယ်သူကအသက်20လောက်ကလိုငယ်ရွယ်တော့မှမဟုတ်ပေမဲ့သူ့ကိုယ်သူအလွန်ကျူးဆိုင်ပါတယ်အချက်အလက်တွေကလည်းစကားပြောနေတယ်လို့ဆိုပါတယ်သူကအသင်းမှာလွှမ်းမိုးမှုရှိတဲ့ကစားသမားဖြစ်ပြီးတွင်းကိုးတွေနဲ့ဖန်တီးမှုတွေကိုလည်းမြင်နိုင်ပါတယ်လို့ပြင်သစ်နီးပြ Dick Champ ကချီးကျူးခဲ့တာဖြစ်ပါတယ်စပိန်နီးပြ Enrique ရဲ့ကမ်းလှမ်းချက်ကြောင့်နိုင်ငံသားခံယူပြီးစပိန်အတွက်ကစားပေးခဲ့တာဖြစ်တယ်လို့နောက်ခံလူလာပေါ်တေးကပြောဆိုပါတယ်။မန်စီးတီးနောက်ခံလူလာပေါ်တေးဟာစပိန်နယ်ဘွားတဦးဖြစ်ပြီးပြင်သစ်နိုင်ငံမှာကြီးပြင်းခဲ့တာဖြစ်ပါတယ်။ပြင်သစ် U21 အသင်းအတွက်16ပွဲအထိပါဝင်ကစားခဲ့ပေမဲ့လည်းယူရို2020ပြိုင်ပွဲမတိုင်ခင်မှာစပိန်အသင်းအတွက်ကစားဖို့ဆုံးဖြတ်ခဲ့တာပါ။စပိန်အသင်းကိုရွေးချယ်ခဲ့တာကနီးပြ Luis Enrique ရဲ့ကမ်းလှမ်းချက်ကြောင့်ဖြစ်ပြီးယူရိုပြိုင်ပွဲကစားချင်တာကိုလည်းEnrique ကတီးခဲ့တယ်လို့လာပေါ်တီကဆိုရတယ်။သူကစပိန်အတွက်ကစားလို့ရတယ်လို့ပြောဆိုတာပါ။ Enrique နဲ့အဲ့ဒီအကြောင်းတွေပြောနေခဲ့တာကကြာခဲ့ပြီလို့ဆိုရတယ်။အခုချိန်မှာစပိန်အတွက်ကစားခွင့်ရနေပြီဖြစ်လို့ပျော်ရွှင်ကျေနပ်မိတယ်လို့လည်းလာပေါ်တီကဆိုပါတယ်။အသက်28နှစ်ရှိပြီဖြစ်တဲ့နောက်ခံလူလာပေါ်တီဟာဇွန်လ9ရက်နေ့ကပေါ်တူဂီနဲ့ပွဲမှာစပိန်အတွက်ပထမဆုံးကစားပေးခဲ့ပြီးဆွီဒင်နဲ့ဂိုးမရှိတည်ကြခဲ့တဲ့ယူရိုအဖွင့်ပွဲမှာတော့ပြိုင်ပွဲအဆင့်မှာပထမဆုံးအကြိမ်ပွဲထွက်ကစားပေးခဲ့တာဖြစ်ပါတယ်ခင်ဗျာဒီဝီဒီယိုမြင့်တန်ကြားရဲ့ည8:00 နာရီချိန်ထိရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကျွန်တော်အောင်သူပါအားလုံးကိုကျေးဇူးတင်ပါတယ်